လဝပြနေတဲ့သာသမီဖြစ်မယ်ဆိုရင်အဲ့ဒါအန္တရာယ်ပဲဖခင်ဖြစ်တဲ့မိတ်ဆွေရဲ့အသက်တံမှာဝန်ထုတ်တွေပို့ပြီးတော့လေးလာမှာဖြစ်တယ်ဒီလိုသွားနေရင်တော့အိမ်တော်ကမตายရတော့ကြောင့်တနေ့အိမ်တော်ပြိုခွဲသွားနေတယ်ဒါပေမဲ့မပြိုခွဲဘူးဟာဖခင်တပိုးတင်တော့မူသောအရာကိုငါလူမကွဲမကွာစေဘူးလို့မိတ်ဆွေကခံယူထားပြီးတော့ပေါင်းနေတော်ညာလည်းပဲမိတ်ဆွေအိမ်တော်စုကမตายရဘူးဒီကေဝန်တုံကြီးကိုထမ်းနေရတယ်လို့ပဲသားမီးတွေကလည်းမိဘနှစ်ပါးအဲ့အတွက်တန်လွင်ပင်လိုဖြစ်နေရမှာတကယ်တမ်းဆိုရင်အသက်ကြီးလာလို့အဲမိဘနှစ်ပါးကစစ်တပ်တွေကြလာမယ်မလုံနိုင်မကင်နိုင်ဖြစ်လာတဲ့အချိန်မှာသားသမီးတွေကအိမ်တော့တာဝန်ကိုယူရမှာမိဘနှစ်ပါးလုပ်ရမယ့်တာဝန်တွေကိုသူတို့ကပခုံးပြောင်းလွှဲပြောင်းယူရမယ့်အချိန်ကာလဖြစ်လာမယ်အဲ့ဒါမှအဲ့ဒီအိမ်တော်စုတွေလုံးဂျုံမှုကိုသာသမီတွေကပေးနိုင်မယ်အိမ်တော်ရဲ့စာဝတ်နေရေးကန္တာလူမှုရေးကန္တာတွေကိုသူတို့ကမိဘကိုစားတာဝန်ယူလာမယ်အဲ့ဒီအခါကျမှဘာဖြစ်လဲဆိုတော့အိမ်တော်ကตายရတာဥပမာဆိုတော့ခုနကျွန်တော်ပြောပြီးသာမီတွေကတန်လင်ပင်နဲ့တူမယ်ဆိုတော့တန်လင်ပင်ကတွေပြီးမှဘာထွက်တယ်တန်လင်ပင်ကအလင်းရတယ်တန်လင်ပင်ကစားစရာရတယ်အာတန်လင်ဒီရတော့စီရတယ်နော်အဲ့တော့စီရတယ်ပေါ့အလင်းဖြစ်တယ်စားစရာဖြစ်တယ်။နောက်လင်းဖြစ်သူရဲ့အဓိကတောင်းဝင်ရပါတယ်ဆိုရင်ဇနီးနဲ့သားမီးတွေကို godly way ထဲမှာခေါ်သွင်းဖို့အလုပ်ကလင်းရဲ့တောင်းဝင်ဖြစ်တယ်။အဲ့တော့လင်းပဲဖြစ်ဖြစ်ဇနီးပဲဖြစ်ဖြစ်သားသမီးပဲဖြစ်ဖြစ်ငါတို့ကတော့ဖျားတလိုင်းနဲ့ပဲသွားမယ်။အစားရေးတော်ရေးကတော့မင်းတို့ပဲတောင်းချက်အဲ့လိုသွားလို့မရဘူး။လင်းပဲဖြစ်ဖြစ်ဇနီးပဲဖြစ်သားမီးပြုတ်ကဖြစ်ဖြစ်ဝိညာဉ်ရေးပိုင်းမှာရောကြံတဲ့စောင်းနေကဏ္ဍပိုင်းမှာအလုံးကတက်ညီလက်ညီမလွတ်ဘူးဆိုရင်အိမ်တော်ရဲ့စောင်းနေရအကျက်တဲဖြစ်နေတယ်အဲ့တော့အိမ်တော်စုမှာစောင်းနေကျက်တဲလာပြီဆိုအိမ်တော်မပြောဘူးဘလောက်ပဲချစ်ချစ်ငကိုတူတဲကိုပြန်มาနေရနေရဆိုတဲ့စကားအဲ့ဒါစားတယ်မှာပဲရှိတယ်လက်တွေမှာဖြစ်မလာဘူးလက်တွေမှာငပိရေးစားတာများလာရင်ဘူးလာမှာအဲ့တော့အသားတုံးလေးပါလေစားကျင်လိုက်ပတ်စံလိုလာပြီမိမစီမှာလဝဖြန့်လို့မရမိမဘလောက်ပဲချမ်းသာမစေမိမပတ်စံသည်သူတို့အမွေမပေးမချင်းကျွန်တော်တို့ဥစ္စာမဖြစ်လာဘူးကျွန်တော်တို့အတွက်အိမ်တော်အတွက်ငွေကြီးကကျွန်တော်ဖာသာရှာမှာဖြစ်တယ်အဲ့တော့အိမ်တော်ကိုတိဆောက်တယ်ဆိုတာကအိမ်တဲ့အိမ်ကိုဆောက်တယ်လို့ပါပဲဘာလို့အိမ်တော်မှာငွေကြီးပြည်လည်မှပဲအိမ်တော်ကตายရတဲ့သဘောရှိတယ်ငွေကိုနံပါတ်1ထားဖို့ပြောနေတာမဟုတ်ဘူးเนาะကျွန်တော်ခုဆိုနေတာကနံပါတ်1ထားဖို့ပြောနေမှုအတိပယ်လွဲကောက်မှာဆိုလို့ကျွန်တော်သတိပေးနေဖြစ်တယ်အဲ့တော့ဖျားနဲ့ငွေလျော်နေမယ်ငွေကြီးလဲရှာနေရတဲ့သူမျိုးပဲဖြစ်အောင်အဲ့တော့ဖျားတကယ်အသုံးပြုတဲ့သူတွေဆိုရင်တော့ဒါချွင်းချက်တစ်ခုပေါ့เนาะငွေရှာစရာမလိုဘဲနဲ့ဖျားခင်ကျွမွေးတာခံစားရတယ်ဒါပေမဲ့မိတ်ဆွေကိုဖျားခင်ကသုံးသင်းတော့မသုံးသေးဘူးမိတ်ဆွေကတကယ်ပဲဖျားที่เยาะอะต้องอปุมคันยาเตบุสื่อยเนาะเมษวยก็ตะเกอลุลุพูรหลูเลยมั้ยอ่าพระก็จ้วยโลจ้วยบาเลยปกมันแต่มั้ยตะเกจีบัวชั้นตาโตเตบุสื่อยเมษวยตะเกอลุลุมาဖြစ်တယ်อ่างวยจีเบဖြစ်ဖြစ်ซ้าเสียเบဖြစ်ဖြစ်จ้องเสิดเบဖြစ်ဖြစ်ปูบันနေတဲ့သူတွေရဲ့อัศัตตามาหากွက်ရှိတယ်ဥမာဆိုပါတော့လင်ဖြစ်တဲ့သူဆိုရင်အလုပ်ပဲလုပ်နေတယ်နော်အလုတ်ကိုပဲဦးစားပေးနေတယ်အဲ့ဟာကွက်ပဲဖခင်ဘက်ကိုမလဲကြည့်ဘူးအလုတ်ကိုပဲဦးစားအဲ့ဟာကွက်ပဲနောက်ဖခင်ကိုမကူစားအဲ့ဟာကွက်ပဲအဲ့တော့ဇနီးတဲ့ဆိုရင်လည်းပဲစားရည်တောက်ရည်ချက်ပြုတ်ရည်ခလေးတွေရဲ့အရေးပဲလုံးမန်းနေခြင်းကအဲ့အားနည်းချက်ဖြစ်တယ်ဒါတွေကတစ်ဖက်ကလည်းလုံမယ်တစ်ဖက်ကလည်းဖခင်ကိုအားကိုးနေရမှာဖြစ်တယ်အဲ့တော့ဖခင်နဲ့မွေးလို့ပြီးတော့မကူစားဘူးဆိုရင်အိမ်အောင်ပြရတဲ့အရာသာသည်အရာသာမရှိဘူးစားမပါတဲ့ဟင်းစားရတယ်လို့ပဲဥမာသားမီးဆိုပါတော့သားမီးဆိုရင်လည်းကြောင်းတင်ရန်စာပဲလုံပန်းပြီးတော့မှကြောင်းစိအတွက်ဖျားခင်ကိုမကိုးစားပဲနဲ့ကြောင်းစိအတွက်လူတိုင်းမိပစီမှာလက်ဝါးဖြတ်နေတဲ့သားသမီးမျိုးမဖြစ်ရဘူးဒါရီကဘလို့မှตายရတဲ့အိမ်တော်မဖြစ်နိုင်တဲ့အရာဒါကြောင့်ကျွန်တော်ဒီနေ့ဝင်ရတဲ့အချက်ကတကယ်လက်တွေ့မှာကြုံနေရတယ်အဲ့ဒါအိမ်တော်တွေမှာပြန်ကြည့်မယ်ဆိုရင်ဓမ္မဆရာတွေကတကယ်ပဲဖျားရဲ့ကျွေးမွေးခြင်းဆိုတဲ့သက်သေကိုတမိသားစုလုံးကသ
တက်တည်မထူနိုင်ဘူးဆိုရင်အသင်းသူအသင်းသားတွေကကျွန်တော်တို့ဆီကဘာပုံသက်တည်ရယူစရာရှိမှာတော့ကျွန်တော်တို့ကိုယ်တိုင်ကငတ်နေတယ်ဆိုရင်အသင်းသူအသင်းသားတွေကလည်းအာယေရှုခရစ်တော်ဘုရားကိုကိုးကွယ်ရတာငါတို့အတွက်ဘာမှလည်းမထူကြပါဘူးဒါသူတို့စီထဲမှာဘယ်လိုထင်သွားမလဲဘာသာတရားတရားအနေနဲ့ပဲသူတို့ထင်သွားမှာပေါ့ဒါကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာဘုရားခင်ကိုတကယ်ပဲကိုးစားတဲ့သူရဲ့အသက်တာမှာငတ်သေးစရာအကြောင်းမရှိဘူးတချို့ဓမ္မဆရာတွေကိုကျွန်တော်ကြည့်တဲ့အခါမှာသူတို့တကယ်ပဲဟိုဟာဘာခေါ်မလဲဟိုဘုရားခင်လည်းထီရရောအစီမခံနိုင်ဘုရားခင်အစီတော့ခံပါတယ်ဒါပေမဲ့ဘာသာရေးသမားပဲဖြစ်ပြီးတော့တန်ရှင်းသောဝိညာဉ်တော်ရဲ့ဗိသိက်တကူတော်နဲ့အစီခံတဲ့သူမဟုတ်တဲ့ကြောင့်တန်ရှင်းသောဝိညာဉ်တော်ကသူတို့ကိုလှုပ်ခိုင်းတဲ့အတန်လည်းမကြားမလုတ်ခိုင်းတဲ့အတန်လည်းမကြားညွန့်ကြားချက်တွေလည်းမကြားဖခင်ရဲ့နှုတ်ကပတ်တော်တွေကိုယုံကြည်လာနိုင်ဖို့ရန်တန်ရှင်းသောဝိညာဉ်တော်တကူကစိတ်ချမှုပေးတာအဲ့ဒီစိတ်ချမှုကလည်းမရှိစံစာတော့ဖတ်တယ်စံစာတော့တတ်တယ်စံစာဘွဲ့ဒီဂရီတွေအများကြီးရတယ်စံစာကိုတအလုံးမွေနောက်ပြီးတော့ဖတ်ရှုပရမဟိုရေပက်မဝင်အောင်ဆွေးနွေးနိုင်တယ်ဒါပေမဲ့ဖခင်ရဲ့နှုတ်ကပတ်တော်ကိုမယုံဘူးမယုံတဲ့အခါကျတော့ဘုရားခင်ကကျွန်တော်တို့ရဲ့အသက်တာထဲမှာအလုံးမလုပ်ဘူး။ဒါကြောင့်တချို့တကယ်ဟိုအခြားဘာသာကခရိယံဖြစ်ပြီးမှခရိယံကနေအခြားဘာသာပြန်ဖြစ်သွားတာ။အဲ့ဒါပဲသူတို့ဥနောက်အသည့်နဲ့ပဲနှုတ်ကပတ်တော်ကိုသိသွားပြီးတော့မှနှုတ်ကပတ်တော်သည်ဘုရားရဲ့စကားတော်ဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာတကယ်လက်တွေ့အလုံးလုပ်တယ်ဆိုတာကိုမယုံတဲ့တို့ကြောင့်သူတို့ပြန်လဲသွားကြတာ။ပြန်လဲသွားပြီးတော့သခင်ယေရှုခရစ်တော်ကအသက်မရှင်ပါဘူးခရိယန်တွေကဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့ပြောနေတဲ့အရာတွေသည်သူပြောနေတဲ့သူတွေရဲ့အပြစ်ထက်သူကိုယ်တိုင်ကဥနောက်အသည့်နဲ့ပဲဖျားကိုရှာပြီးတော့နှလုံးသားကဖျားနဲ့ဝေးနေတဲ့ကြောင့်ဖျားနဲ့ပြန်လဲဝေးသွားတာဖြစ်တယ်အဲခရိယန်လောကတွေရတယ်ဘာခါလဲချော်သွားတာဖြစ်တယ်အဲဒါကြောင့်ဒီနေ့ခရိယန်တွေရဲ့အသက်တံမှာပဲဖြစ်ဖြစ်ခရစ်တော်ကိုမသိတဲ့သူတွေပဲဖြစ်ဖြစ်အိမ်တော်တွေဘာကြောင့်ဖျော်ပြဖြစ်တဲ့ဓမ္မမိတ်ဆွေတို့တွေ့မှာပဲ Facebook မှာတွေ့ရင်လည်းပဲယောက်ျားတွေကျိုးဆွဲချတတ်သေးတာတို့အမျိုးသမီးတွေတတ်သေးတာတို့သားသမီးတွေအကုန်လုံးတတ်ဒါတွေကဘာလဲဆိုရင်အိမ်တော်ကမောက်ကမဖြစ်တဲ့လက္ခဏာတွေကြီးပဲဒီနောက်ဆုံးသောကာလရောက်လာတဲ့ခါမှာလူတွေကစာဝတ်နေအတွက်ကြောင့်အိမ်တော်တွေကဖျော်ပြဖြစ်လာမယ်အဲ့ဒီဖျော်ပြမပြစ်ပွင့်ရအချုပ်ကဘာလဲဆိုရင်တမိသားလုံးဒီလင်ပြည့်စေဇနီးတိပြည့်စေသားမျိုးပြည့်စေဖျားခင်ကိုကြောက်ရွံ့ရိုသေပြီးတော့မှအမှုတော်မြတ်ထဲမှာပါဝင်မယ်။နော်ဖျားကိုလည်းကြောက်မယ်အမှုတော်မြတ်မှာပါဝင်လာမယ်ဆိုရင်အိမ်တော်ကတာယာမှာဖြစ်တယ်။ဖျားခင်ကောင်းကြီးပြပါစေ။